တူအဲ့လိုမျိုးခေါ်တယ်ဆိုတော့ကျွန်တော်တို့တည်တဲ့တော့ကျွန်တော်တို့လည်းလူကျန်းနှစ်ယောက်ကိုခေါ်ပြီးပထမစကားပြောတယ်ပြောပြီးတော့သူတို့လူကျန်းတဲ့ပုံစံတွေပြောတယ်ပြီးတော့ပြန်ဆက်သွယ်မယ်ဆိုမဆက်သွယ်တော့ဘူးအဲ့လိုလေးတော့ရှိတယ်နောက်တခါလဲကျွန်တော်တို့တည်တဲ့တော့ဒေါ်အကယ်ဒမီဒေါ်စီစဉ်တိုက်ကအစီအစဉ်သားဆိုတော့ဘယ်လိုစီစဉ်လဲတော့ကျွန်တော်လည်းမသိဘူးလေအဲဒီကတော့ကျွန်တော်တို့လိုဘုလိုတကယ်လှုပ်ရှားနေတယ်ပိုင်တော့ပုံဝန်းသားမှာပေါ့နိုင်ငံသားတွေလာပြီးအခု Shop Brothers ကလာရိုက်တယ်ဆိုတာတကယ်လည်းကောင်းပါတယ်ကိုတို့ဗမာပြည်ကြီးကိုလာရိုက်တယ်အဲ့ဒီမှာကိုတို့ကတော့ဒီလို Line Walk 2မှာကိုတို့ပါကျင်တာပေါ့လေပါရရင်ကိုတို့လည်းနဲတဲ့အစိမ်းမဟုတ်ဘူးလေဟုတ်တယ်ဟုတ်လားအလားတူကိုတို့ရဲ့နှုပညာကိုခြားပြကျင်တာပေါ့အဲ့လိုနိုင်ငံကားလာရတဲ့ကားတွေမှာကိုတွေတက်ကြွနေနှုပညာကိုခြားပြကျင်တယ်ဒါမှလည်းကိုတွေမပါတဲ့အတွက်စိတ်ထဲတော့မကောင်းဘူးအမှန်တည်းပြောရရင်တော့အဲ့လိုမျိုးနိုင်ငံကလာရင်ဒီမှာကိုယ်တကယ်လှုပ်ရှားနေတဲ့လူချမ်းတွေအဲ့မှာကိုယ့်ရဲ့ဟိုလုပ်ပိုင်ခွင့်တွေကိုအင်းချပြချင်တယ်ဒါမှလည်းချပြခွင့်မရတဲ့အတွက်တော့စိတ်ရတော့မကောင်းပါဘူးနောက်ထပ်ကားရဲ့လာအောင်မယ်ဆိုတော့နောက်ထပ်ကားရဲ့တော့ဘူးပြမလို့အစင်းဖြစ်နေလာပေါ့ကျွန်တော်တို့အစင်းနေမှာပဲလူမြတ်လုံးလုံးရမယ်ဆိုတော့အချိန်မြေအခါမြေပဲဒီပါပဲသူတို့ကအခုရိုက်တယ်ဆိုတော့ကိုတို့မပါဘူးဆိုရင်ကိုတို့ရဲ့အတုံးမကြဘူးလို့ပဲကိုယ့်ကိုယ်ယူဆတာနော်ဘာလို့ကိုတို့အတုံးမကြလို့ပဲသူတို့မခေါ်တာပေါ့အတုံးကြရင်သူတို့ခေါ်တုံးပါအဲ့ဒါတော့တခါကျပြန်တွေးကိုတို့စိတ်ထဲမှာတော့မကောင်းဘူးဒါအခုကိုတို့ဆိုရင်အကုန်လုံးပါပဲလုံးသက်တရားနဲတာမဟုတ်နှစ်တရားအကိုဆိုရင်နှစ်ပေါင်း40ကျော်ပါဒီလူပညာလုပ်ငန်းကိုလုပ်တာအဲ့တော့ပါရွှေရှင်လောကတချို့ကြတော့လည်းပြောကြတယ်ကိုနေ့ပတ်သက်တဲ့အမှန်တရားကိုဆက်သွေးဆက်ခေါ်ရည်ရယ်အဲ့ဒါကြီးများဟုတ်တယ်များအဲ့ဒါတော့အမှန်ပဲဟုတ်ကဲ့ပါလားသူတို့ပတ်သက်ကိုပြင်းကြီးတော့ပေးလို့ရတယ်ကျန်တာဖြတ်တော့ရတယ်ပဲဒါကြောင့်ဒါရင်မန်နေဂျာတွေဆိုရတာမဟုတ်ဘူးသူတို့ခိုင်းတဲ့လူရဲ့မန်နေဂျာတွေအဲ့ပုံစံနဲ့လုပ်တယ်သူကခေါ်ကျွန်တော်တို့သူတို့လို့ခေါ်မယ်ဆိုရင်ပတ်သက်မှုပေးရဟုတ်တယ်မလားကျန်တဲ့လူတွေဆိုလို့ဒီတွေးတဲ့လူတွေပတ်ဒါလည်းပတ်တရခေါ်ထဲလိုက်ရရတာဒါမှမဟုတ်ဇလန်းမှာတော့ quality အောက်တာပေါ့ဗျာဗမာကားပဲဖြစ်အင်္ဂလိပ်ကားပဲဖြစ်အော်လေဟောတော့ဒီလိုလူမျိုးနဲ့ဒီလိုလိုက်တဲ့တရုပ်ဆောင်မျိုးပဲထဲရမှာကျွန်တော်ဒါရိုက်တာဆိုလို့ရှိရင်ကျွန်တော်အဲ့လိုလူမျိုးပဲတောက်တဲ့မှာပြီးတော့အပေါ်ချောင်းကောင်းချောင်းမရိုက်ဘူးဒါမှကျွန်တော်တို့မှပြအများကြီးတွေ့တယ်လာမှာလीဟုတ်တယ်မလားအခုဇာတွေ့တဲ့လူကောက်ရိုက်ပြီးတော့ဗျာပတ်စံဖြစ်လို့ပေးပြီးရိုက်ပြီးလို့ဇလန်းနဲ့တခြားစီဖြစ်ဆိုတော့ကျွန်တော်တို့ကနိုင်ငံမှာရှိတဲ့ဇလန်းနဲ့လက်ကားဖြစ်တော့မှာပေါ့ဟုတ်တယ်မလားတို့တွေဘာပဲပြောလေအခုမြန်မာကားကပေါ်ကားပေါ်ကားလို့ပြောတာကိုတို့သူတို့ကတကယ်တော်မဲ့ character ဒီ character အစ်စ်ဘောကရောမပါလို့ခေါ်ပါ character အမှန်တော့ရင်ဘာပြောမမပြီကားကြီးကတိုးတက်ပါလေတိုးတက်ပါလေအခုကဂျုံရသုံးလိုက်တော့လုံးဝမရောက်ဘူးလေအဲ့ဒါကြောင့်ပါအဲ့ဒါကြောင့်ခွာချားတယ်ဆိုတာကလေကိုတို့တွေကဟိုတုန်းကကားတကားရိုက်ပြီဆိုရင်လုံးဝစိတ်ကိုနှစ်ပြီးတော့တေးတာအလုံးလောက်ခဲ့ရတာလေဒါအခုကိုတို့ဒီမှာပါတဲ့လူတွေကအခုခလေးကြတော့လောက်ချက်တွေမဆိုးမကောင်းမဟုတ်ကောင်းတယ်ဒါပေမဲ့လိုအပ်ချက်တွေအများကြီးကိုတို့တွေ့ခဲ့တယ်လေနော်အဲ့ဒါကြောင့်ပါအဲကျွန်တော်တော့မပြောချင်ပါဘူးပြောချင်တာတော့ကျွန်တော်တို့ဒီလုံနေတဲ့လူချမ်းဟိုလူချမ်းကောင်းကောင်းလို့ဟာဘင်းလို့အဲ့လိုနေရာမျိုးတွေပေါ့ဗျာဂိုင်းစတာတွေလူချမ်းနေနေရာတွေမှာမင်းသားတွေကလုံနေကျွန်တော်တို့လူချမ်းနေဒုက္ခရောက်တာပေါ့အဲ့တော့အခုလူချင်းတော်တွေအောင်ပြောက်ဖို့ရှိတယ်လူချင်းတော်နေရာမှာလည်းမင်းသားတွေလိုက်လို့ကြိုင်လူချင်းတော်ကငတ်ဖို့ရှိကျွန်တော်ပဲပြောနေဟုတ်ကဲ့ပါကျေးဇူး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 ပါ